အားလုံးပဲမင်္ဂလာပါခိုက်ချက်နေကပြန်လည်လို့ကျေးဇူးပါတယ်ခင်ဗျာကျွန်တော်တို့တင်ဆက်သူမင်းသွေးမှာပါဒီနေ့မှာတော့ကျွန်တော်တင်ဆက်သွားမယ့်ဇာလန်လီကတော့စိုင်းဆရာကြီးရှေးဦးထောင်ရဲ့ချမ်ဘရာကိုကြီးဆိုတဲ့ဇာလန်လီပဲဖြစ်ပါတယ်အားလုံးပဲကျွန်တော်ရဲ့ channel ကို subscribe လုပ်သွားပြီးပါအောင်ဗျကျေးဇူးတူရဲ့တင်ရှိပါတယ်ခင်ဗျာတကူသောစစ်ပွဲမှာကျွန်တော်မှခြေထောက်မှာဒဏ်ရာရသည်နဲ့စစ်တပ်နဲ့အတူမလိုက်နိုင်တော့ပဲရွာကလေးတူအောင်မှာအခြားလူနာများနဲ့အတူကုသချင်းခံနေခဲ့ရပါ၏အချို့လူတွေဟာဆေးရုံမှာအိတ်ကစားကနေရတာကိုအေးတယ်လို့အောင်းမိပြီးသဘောကြောင်ကြောင်ကြမှာဖြစ်တော့လဲကျွန်တော်ကတော့ဒဏ်ရာပျောက်ကင်းသည့်နှစ်တစ်ပြိုင်တည်းစစ်တပ်ဆိုရောက်လို့တဲ့ဆန္ဒအားကြီးခဲ့ပါတယ်ကျွန်တော်အမှုထမ်းတဲ့စစ်တပ်ဟာရွာကလေးနဲ့မိုင်40လောက်ကွာလန်းတဲ့ဌာနတစ်ခုမှာတူရီကီစစ်တပ်နဲ့ရင်ဆိုင်တိုက်ခိုက်လျက်ရှိတယ်လို့သတင်းကြတော့လဲကျွန်တော်မှဒဏ်ရာပျောက်ခါစားအချိန်လေးမှာဤခီးကိုခြေတင်ဆော့ဖို့ဖြစ်သဖြင့်တောက်တစ်ခေါက်ခေါက်နဲ့ပြင်းရည်စွာတွန့်လိနေရတော့သည်အချောသောအကြောင်းတစ်ခုမှလည်းရွာကလေးနဲ့ဆင်းမြနာကြမှာတောပုံးသမျှတွေရှိနေတယ်လို့ကြားသိရတဲ့အတွက်လည်းမြင်းနဲ့ဖြတ်ဆန်းရခြင်းနဲ့ခြေတင်ဆော့ရခြင်းသည် BNR ထူပြော၏ဆိုလိုရင်းမှာဖြစ်လို့ရဖြစ်စေကျွန်တော်မှမြင်းတကောင်ရှိခဲ့လျင်ဤရွာမှာအိတ်ကစားကမနေပဲစစ်တပ်ရှိရာသို့စွန့်စားသွားရောက်မှလည်းဖြစ်ပါတယ်တို့ရမှာတော့မြင်းတကောင်ဝယ်ဖို့ကျွန်တော်မှပက်ဆန်ကားလည်းမရှိစစ်ဘုံကြီးတွေကလည်းကျွန်တော်ဖို့မြင်းတစီပို့လိုက်တယ်လေမဟုတ်ချေတနေ့မှာကျွန်တော်ဟာလူနာတွေထားတဲ့တဲဝမှာရက်လျက်စစ်တပ်ကြီးရှိတဲ့ရက်သူမျောကြည့်ကသွားလို့တော့စန္ဒကြောင့်လည်းမစူးမရဲဖြစ်လျက်ရှိချင်းစပါမိုင်းနာလို့ခေါ်တဲ့စစ်ဘာရီတပ်မှအမှုထမ်းတယောက်ဟာခွာတစ်ဖက်ဖြူပြီးနှာရောင်ကျားတဲ့မြင်းကြီးတကောင်ကိုလမ်းပေါ်မှာစိုင်းသွားတဲ့ဖြစ်လှမ်းခေါ်လိုက်ရမှာတော့အမှုထမ်းဟာမြင်းကိုဇက်သက်ပြီးအနည်းသူချင်းကပ်လာ၏ဘယ်ကိုသွားမလို့လဲဗျစစ်တပ်ကိုသွားမလို့ပါဗျာဘာကိစ္စရှိလဲခင်ဗျစားလုံးဆောင်သွားဖို့မလို့ပြေးပါဗျာကျုပ်ပို့ပေးပါမယ်လမ်းမှာကတော့ဘုံတမျှတွေရှိသေးဗျမောင်ရမတိုက်တတ်ပါဘူးမောင်ရမတိုက်တတ်ပါဘူးသူတို့ကဖမ်းစီရင်ဘဲနဲ့လို့မလဲမလုပ်ပါနဲ့ဆရာကြီးအေးကိုယ်ခိုင်းတဲ့လို့ကိုလုံးမှာပေါ့ဗျာကိစ္စမရှိပါဘူးဂါနေဂရီဟန်ကိုကျုပ်ပြောပေးပါမယ်ဗျာမရဘူးလေမရဘူးမလုပ်ပါနဲ့ဗျာမလုပ်ပါနဲ့ဒါပြည့်စီကရက်တခုလောက်မပါဘူးလားဗျပြီးခဲ့စမ်းပါရော့ဗျာတလိတ်တော့ပေးနိုင်ပါလေအဲ့ဒီလူဟာစီကရက်တလိတ်ကိုလှမ်းပေးမိပြုစင်ကျွန်တော်ရဲ့မျက်နှာသားကိုမြင်လို့အကြံစီကိုရိတ်မိတာနဲ့စီကရက်ကိုပစ်ချပြီးမြင်းဆိုင်သွားလိုက်တော့ဤအမှန်မှာကျွန်တော်ဟာအဲ့ဒီလူကိုမြင်းပေါ်အနေဆွဲချပြီးသူ့ရဲ့မြင်းကိုလူယူစည်းပြေးဖို့အကြံရှိလေသည်ကျွန်တော်မှာအကြံစီမအောင်မြင်တာနဲ့စိတ်ပြက်ကငေးမိုင်လျက်ရှိချိန်မှာပဲကျွန်တော်နဲ့စကားလက်ဆုံဝင်သဖြင့်မကြောက်နာတွေးဆုံနေကြဖြစ်တဲ့ရွာသားကြီးတယောက်ဟာကျွန်တော်ထံသို့ရောက်လာပြီကျွန်တော်ကစစ်တပ်သို့ရောက်လို့တဲ့ဇောစန္ဒာပြင်းထန်လာကြောင်းပြောပြတဲ့အခါတိုင်းမှာလည်းအဲ့ဒီလူကြီးဟာကျင်လာတဲ့အမူအရာနဲ့နားတော်လေးရှိပါတယ်ဤလူကြီးမှာရွာသားတယောက်ဆိုတော့လဲအတွေ့အကြုံအလွန်များပြီးတော့လူကြီးလည်းလဲလာပါတယ်အင်္ဂလိပ်အစိုးရရဲ့စစ်တပ်မှာကန်ထွက်လို့ဖူပြီးမျက်စွန်းဖူးလာကြောင်းလဲဗြိတိသျှအစိုးရရဲ့ကျေးဇူးကြီးကြောင်းတွေကိုလည်းပြောပြဖူးလေသည်အဲ့ဒီလူကြီးကရဲရဲလားလဲနဲ့ခီးထွက်ဖို့ရုပ်ရည်ရဲ့ကိစ္စတခုပေါ်ပေါက်လာတော့ကြောင့်လေကျွန်တော်လိုက်သွားခဲ့ရင်စစ်တပ်နဲ့ငားမိုင်လောက်သာကွာလန်းတဲ့ရွာကလေးတို့ရင်းနဲ့အတူလှဲစည်းပြီးတော့လိုက်နိုင်တဲ့အကြောင်းပြောရမှာတော့ကျွန်တော်မှလူကြီးရဲ့လေပင်ကိုဖက်ပြီးနန်းချင်မတက်ဝမ်းသာသွားပါတော့သည်ကျွန်တော်ဟာဆရာဝန်ကိုအချိုးချောင်းပြောပြလို့ရွာလူကြီးနဲ့အတူလိုက်သွားခဲ့ရမှာတော့လူကြီးဟာရင်းရဲ့တစ်ဖက်ကိုလားနဲ့ကောင်တက်တဲ့လှဲကိုပြင်ဆင်ပြီးတော့လှဲပေါ်သို့တက်ကြပြီးလျင်တီအီမောင်းနေလာကြလေသည်လမ်းကြီးမှာလူကြီးဟာတဲကန်ခရရတွေကိုကလဲအုပ်များနဲ့ဖြတ်သန်းသွန်းလာခဲ့ရတဲ့ရင်းရဲ့ခီးစဉ်တွေကိုပြောပြပြီးကျွန်တော်ကလည်းစစ်ပွဲမျိုးမျိုးမှာနှွဲခဲ့ရတဲ့ကျွန်တော်ရဲ့တတိပြတိအကြောင်းတွေကိုအပြန်အလှန်သလေးစီပြောပြခြင်းအဖြစ်လဲအပြင်းထန်ကြလေသည်ဤလူကြီးကပထမကကျွန်တော်ထင်မိသည်ထက်ပို၍ဗဟုသုတစုံချင်းကိုတွေးရပြီသည်ကျွန်တော်ကရောက်လျာရက်မှာအချစ်ဇလန်ဖွင့်ခဲ့ပူတဲ့မိန်းကလေးတွေအကြောင်းနဲ့တိုက်ခဲ့ပူတဲ့ရန်သူတွေအကြောင်းကိုပြောပြရင်းနဲ့ကျွန်တော်ရဲ့သားကိုထုတ်လျက်တူရီကီတယောက်ရဲ့ဥကောင်းကိုခုတ်ခဲ့ရမှာတော့ဥခွန်အလွန်မာလာကြောက်လဲဒါမှအနေငယ်လိတ်သွားတဲ့နေရာကိုပြသလေသည်အဲ့ဒီခါမှာလူကြီးအားယွန်ကြောက်သောအမူအရာနဲ့ကျွန်တော်ရဲ့ဓာတ်ကိုလှမ်းယူပြီးကြောက်လာကြည့်ရဲ့ဗျာဒီဓာတ်ကြီးကိုကျုပ်ရှိမှသဝဲဝင်နဲ့လုံမနေစမ်းပါနဲ့အဲ့လိုပြောပြီးတော့ဓာတ်ကိုထိုင်ခုံအောက်သို့ထိုးထည့်လိုက်လေတော့သည်လမ်းအလွန်ပြင်းမှကြော်လွန်ပြီးတော့တောင်းလေထူထပ်တဲ့ဒေသကိုရောက်လာကြသည်တွင်လှဲလမ်းမှအလွန်ကြမ်းတမ်းပြီးကျွန်တော်တို့မှာထိုင်ကုန်တွေပေါ်မှာခဲရင်းစွာထိုင်၍လိုက်ကြရ၏အချို့နေရာတွေမှာလှဲလန်းဟာတောင်ကြီးနှလုံးလို့ရဲ့ကြားမှာဖြတ်သန်းပြီးတော့တစ်ဖက်တစ်ချက်မှာရှိတဲ့တောင်ကြီးတွေဟာလှဲပေါ်သို့မိုးလျက်ပင်ရှိကြ၏လှဲသမားတွေကမူကျွန်တော်ဘက်သို့လှဲ၍မြောက်မကြည့်ပဲ
လားနကောင်ကိုမှန်မှန်ကြီးနှင်လျက်ရှိပါတော့သည်လဲဆောက်ခြင်းကြောင့်တကြောင်းစကားပြောရလွန်၍အာညာသောကြောင့်တကြောင်းကျွန်တော်မှအနေငယ်ငိုင်ပြင်းလာ၍မှေးကနေဖြစ်သွားတဲ့အချိန်မှာတော့မျက်နှာချင်းဆိုင်ထိုင်လျက်လိုက်ပါလာတဲ့လူကြီးရဲ့လှုပ်ရှားမှုကြောင့်လည်းဖြက်ကနေလန့်ပြီးမျက်လုံးတွေဖွင့်ကျလိုက်သည်လူကြီးမှာရင်းလိုက်ပါလာတဲ့စူးတစ်ချောင်းကိုထုတ်ပြီးတရေကပတ်တစ်ခုမှပေါက်တစ်ခုဖောက်ဖို့ကြိုးစားလျက်ရှိတာကိုမြင်လာနဲ့ကျွန်တော်ကကူညီပြီးကင်တွယ်ပေးပါတယ်လူကြီးရဲ့မကျန်လည်မှုကြောင့်လည်းကပတ်ဟာရင်းရဲ့လက်မှမကြာခဏချောထွက်ပြီးကျန်းပေါ်သို့လွတ်ချသွားတဲ့အခါမှာကျွန်တော်ကကပတ်ကိုယူပြီးအစွန်းတစ်ဖက်ကိုခြေထောက်ပြန်ဖိလျက်ဥကောင်းကိုငုတ်ကာလက်နှစ်ဖက်နဲ့အခြားအစွန်းတစ်ဖက်ကိုကင်ပေးလူကြီးဟာတရေကပတ်ကိုစူးဖြင့်အားရပါရထိုးပေါက်တော်မြည်ခဲ့သို့ဟန်ပြင်းရာနေရုပ်ရည်ခုံထပြီးတော့ကျွန်တော်ရဲ့လေကုပ်ပေါ်သို့ခွာစီးကမျက်နှာကိုလက်တစ်ဖက်ဖြင့်ဆန်းရင်းနဲ့ကျွန်တော်ရဲ့မျက်လုံးထဲသို့စူးဖြင့်စက်ခနဲ့ထိုးထွင်းလိုက်တော်သည်ကျွန်တော်ကစစ်ပွဲများစွာတို့တွင်တယောက်ချင်းတိုက်ခဲ့ရပေါင်းများ၍တက်သည့်ကောင်းတယ်လို့နှုတ်ဖြင့်ချီးကျူးခြင်းခံခဲ့ရုံမကနာမည်ကောင်းလက်မှတ်များပင်အဆောင်ဆောင်ရခဲ့ဘူးသူတယောက်ဖြစ်ပြီးကြောက်လန့်တဲ့အခါတွေမှာလဲကြောက်လန့်ပါသည်ဟုဖွင့်ဟာဝန်ခံလျင်တရေပေါ်နေတယ်လို့စွပ်စွဲကြလိုက်မယ်မထင်ပါသူ့ရဲ့အလုပ်ကိုစေတနာကောင်းနဲ့ကူညီမယ်ဆို၍လောက်ကင်ပေးနေချိန်မှာလေကုပ်ပေါ်သို့ဖြန်းကနေရောက်၍မျက်လုံးမှာဝင်းကနေလက်ကနေအကြီးအကျယ်မီးများဖွင့်ရခြင်းနဲ့တူပြင်းပြစွာတဲ့ဝေဒနာခံစားလိုက်ရတဲ့ခဏမှာတော့ဂျမ်မရာကိုကိုကြီးသည်ဟူသောကျွန်တော်သည်ပင်လျင်ရင်ထဲမှာအကြီးအကျယ်လှုပ်ခုံ၍ပြီးပြီဟာလို့မှတ်ထင်လိုက်မိပါတော့သည်ပထမမှာစူးသွားဟာမျက်လုံးကနေအုံနောက်ထဲသို့စူးဝင်ပြီးပွဲချင်းပြီးတရားတော်မယ်လို့လန့်တွေတွေးလိုက်မိတော့လဲရုပ်ရည်မတည်ပဲလက်ချီတွေဟာလှုပ်ရှားနိုင်ကြောင်သိရတာနဲ့တပြိုင်တည်းအားတက်ကြွခြင်းနဲ့တူအဲ့ဒီလူပေါ်မှာပြန်ပြောမပြနိုင်တော့အောင်ဒေါသမြေဟုံးဟုံးထွက်လာပြီးကျွန်တော်ရဲ့လေကုပ်ပေါ်မှာခွာစည်းထားတဲ့ပေါင်နှချောင်းကိုလက်နှစ်ဖက်ဖြင့်ကင်ဖန်းကဖျဲခွာပြီးတော့နောက်သို့လှမ်းချပြီးတဲ့နောက်ရင်းရဲ့ရင်ဘက်ပေါ်သို့စစ်ဖက်နှက်ကြီးနဲ့ခုံတက်ကအချင်းချင်းအဖင်ဖန်ဆောင်းနေလေတော့သည်အဲ့ဒီလူဟာခါးထဲမှာတမျောင်းကိုဆွဲထုတ်ပြန်သည်သို့တော်လည်းကျွန်တော်ကလက်ကောက်ဝူကိုစစ်ဖက်နှက်ကြီးနဲ့စောက်ကန်လိုက်သည့်တွင်တမျောင်းလွင့်စင်ထွက်သွား၏အဲ့ဒီနောက်မှာတော့ကျွန်တော်ဟာရင်းရဲ့ရင်ဘက်ပေါ်မှာဒူးနှစ်ဖက်ထောက်ပြီးတော့လေပင်ကိုခုတ်ပိုင်းမိလို့ထိုင်ကုံအောက်မှာထိုးသွင်းထားတဲ့ဓာတ်ကိုစမ်းသပ်စဲမှာဝုန်းကနေမြည်သောအတန်ကြီးကျလိုက်ရပြီးလာလျာလမ်းမပေါ်မှာတိမ့်မောက်သွားပါတော့သည်ကျွန်တော်ဟာလှဲထဲကနေရုံးထွက်ဖို့အတွက်လူလဲကထမိပြူစဲမှာခြေနှချောင်းဖြင့်ကင်ဆွဲကလမ်းပေါ်သို့ရင်ဘက်နဲ့တရွတ်တိုက်ဆွဲငင်သွားတာကိုသိလိုက်ရပါတော့သည်အဲ့ဒီတောထဲမှာစကားပြောတဲ့နေလဲကြားရပြီးလှမ်းကြည့်လိုက်သည့်တွင်တောပေါင်းနှပြ10ယောက်ခန့်တို့၏အလဲတို့ရောက်နေခြင်းကိုမြင်ရပါတော့သည်အဲ့ဒီချင်းအောင်မြင်ရခြင်းတွေရုပ်ပြည့်ဝန်တာသွားသည်ဟုဆိုလျင်ပင်အံ့ဩချပြလိမ့်မယ်အမှန်မှာကျွန်တော်မှမျက်စိနှလုံးရှိသည့်ထဲမှာဒဏ်ရာမရှိတဲ့မျက်လုံးတွေပေါ်မှာကဲအုပ်ထုတ်ကဖုံးအုပ်လျက်ရှိပြီးအဲ့ဒီလူတွေကိုဒဏ်ရာရှိတဲ့မျက်လုံးနဲ့မြင်ရခြင်းဖြစ်ကကန်းချီပြီလို့မှတ်ထင်ရမှမကန်းသေးခြင်းကိုသိရပြီးဝန်တာမိခြင်းဖြစ်ပါတော့သည်တမျိုးလေးလက်စုပ်ရောက်၍တပ်ပြစ်ခြင်းကနောက်လက်ငင်းချက်ခြင်းမကန်းသေးခြင်းကဝန်တာစရာကြီးဖြစ်နေပါတော့သည်စင်စစ်တော်ကစူးသွားတာတငယ်အိမ်ကိုမထိခိုက်မိပဲမျက်လုံးတစ်ဖက်ကချော်ပြီးအတွင်းသို့အနေငယ်ဝင်ရောက်သွားရမှာကျွန်တော်ရဲ့အလန့်တကြားရုံးကန်မှုကြောင့်လည်းအုံနောက်သို့မရောက်ခင်တန့်ရက်သွားခြင်းဖြစ်ပါတယ်။သို့နည်းပင်စူးသွားတာအကျော်တစ်ခုကိုခိုက်မိ၍စစ်ပွဲတွေမှာကျွန်တော်ရရှိခဲ့တဲ့ဒဏ်ရာပေါင်း18ချက်အနက်မှာဤဒဏ်ရာဟာကျွန်တော်တို့တစ်သက်ပလုံးဒုက္ခအပြည့်ဆုံးဖြစ်ပါတော့သည်။မျက်စိနာရသည်မှာလည်းမကြောက်နာဖြစ်ပါတော့၏။တောပေါင်းတို့မြောက်တွေဟာကျွန်တော်ကိုလဲတဲ့ဟာနေဆွဲထုတ်ပြီးတယောက်တစ်ချက်ကန်ချောက်ကြရင်နဲ့ခွေးသားဝက်သားစသဖြင့်ပါဇက်မှာရေရွတ်ကြသေးသည်ကျွန်တော်ကတော့သတိလင့်မျောဟန်ဆောင်ပြီးတော့ညင်သက်စွာနေတော့လဲရင်းတို့ရဲ့မျက်နှာတွေကိုမျက်စိမဖွင့်တခွင်ထားပြီးတော့မှတ်သားနေရတော့သည်အကြောင်းကတော့ဤနေသားတွေဟာရံပန်ရံခါစစ်တပ်သူချင်းကပ်ပြီးတော့ပြည်ရင်ဟန်ဆောင်တက်ကြပြီးဟာဤလူစုပါဝင်ကမှတ်မိနိုင်စေဖို့ဖြစ်ပါတယ်ဓမြောက်တွေဟာလမ်းခွေးတစ်ခုမှာကြောက်တုံးကြီးနဲ့တုံချထားခြင်းအဖြစ်လားလေးကိုမှောက်စီခြင်းဖြစ်တယ်လို့ကျွန်တော်တွေ့ရပါတယ်။အဲ့ဒီအချိန်မှာသမျှတွေဟာလဲထဲမှာကြံနေသေးတဲ့ကန်ထွိုက်တာကောင်ကိုဆွဲထုတ်ပြီးတော့ရင်းရဲ့အခြေအနေကိုတွေ့မြင်ကြတဲ့အခါကျွန်တော်အပေါ်မှာတိုး၍ဒေါသဖြစ်လာကြပြန်သည်။တကယ်တော့ကန်ထွိုက်တာကောင်မှာရင်းတို့ရဲ့လူဖြစ်ပြီးကျွန်တော်ကိုဖျားယောင်းသွေးဆောင်လာခဲ့ခြင်းဖြစ်ရာကျွန်တော်အားအဆွေချိုးသောအနေဖြင့်မျက်လုံးကိုဖောက်ထားနှစ်ခြင်းဖြစ်ဟန်တူပါတယ်။ကန်ထွိုက်တာကောင်မှာမူလူတွေကလဲထဲကဆွဲထုတ်ပေးကြတော့လေရှင်ရဲ့ခြေထောက်တွေဟာကျွန်တော်ရဲ့စစ်မနဲ့တန်းကြောင့်ညံ့ညက်ကြည့်ပြီးမြေကြီးပေါ်မှာခြေမထောက်နိုင်ပဲကြောက်တုံးတစ်ခုပေါ်မှာတင်ထားသည့်အတိုင်းငြိမ်သက်စွာထိုင်နေတော့၏နောက်ဆုံးမှာသူများတွေလည်းကန်ထွိုက်တာကောင်ကိုလူလျောက်ရဲ့ပခုံးပေါ်မှာထမ်းစီလျက်ကျွန်တော်အားမျက်လုံးမှာယိုစီးကြတော့သွေးတွေကိုမထောက်ထားပဲတင်မားကိုခြေထောက်ဖြင့်တယောက်တစ်ချက်ကန်ကြောက်ကနှင်းပေးလျက်
ကျန်းတဲ့နဲ့တောင်ကြားလမ်းတစ်လျှောက်ခေါ်ဆောင်သွားကြလေသည်လူလျောင်းရဲ့ပကုံးပေါ်ကလိုက်ပါလာတဲ့ကန်ထရိုက်တာကောင်ဟာကျွန်တော်နဲ့ရှင်ပြီးတဲ့အခါတိုင်းကျွန်တော်ရဲ့မျက်နှာပေါ်သို့တထွေးဖြင့်တထွေးထွေးထွေးသည့်မျက်လုံးကိုဆူးနဲ့ထိုးတဲ့သူ၏အဖြစ်ကိုကမမြင်ကျွန်တော်ကစစ်ပနက်ပြေစောက်ကန်ခြင်းကိုပဲမကြေမချမ်းနိုင်ဖြစ်နေဟန်တူပါသည်ချောင်းလေးတစ်ခုကိုဖြတ်ကူးပြီးတစ်ပင်များထူထပ်တဲ့တောကလေးသို့ရောက်လာကြသည်တွင်မြည်ဟီတန်ကြားပြီးကြည့်လိုက်တဲ့အခါမှာရင်ထဲမှာဒိတ်ကနေဖြစ်သွားခဲ့တပင်တပင်အမြင့်ရင်မှာအင်္ဂလိပ်ဂုံးကြီးတင်ထားသည့်မြင်းနစီရှိရာမြင်းမှာနှာရောင်ကြားနဲ့လက်ရလက်တစ်ဖက်ဖြူပြီးအနီရောင်ဖြစ်သောကြောင့်လဲစစ်ဘော်ရီစီးသွားတဲ့မြင်းပင်ဖြစ်သည်ဟုကျွန်တော်သိနိုင်သည်ရင်းစစ်ဘော်ရီကကျွန်တော်ကလူမာကိုကြောက်သောကြောင့်လဲကတိုက်ကြိုင်ဆိုင်းပြေးရှာသောလဲနောက်ဆုံးမှာတော့တောပေါင်းတစ်ပြားလေးလက်ဝဲသို့ရောက်နေရှာကြည့်ပြီးတကားပရမမှာလူရဲ့ဒုက္ခကိုသတိရသောလဲအဲ့ဒီနောက်မှာတော့မြန်မာလူမျိုးအချင်းချင်းဖြစ်ပြီးတိုင်တိုင်ပင်ပင်ဆောင်ရွက်ခွင့်ရပြီးတော့မြင်းဆိုကအနေငယ်အားတက်ပြီးတော့သည်အဲ့လိုအကျဉ်းဖြစ်ပေါ်လျက်ရှိချိန်မှာတောပေါင်းတစ်ပြားတစ်ယောက်ကအတန်ပေးလိုက်၍အချားရံမှတုတ်ပြန်သောအတန်ဖြစ်ပေါ်လာတာကိုလည်းကြားရ၏အတန်ငယ်လျှောက်သွားကြတဲ့အခါမှာတောင်ကဘာမှတစ်ပင်များရှင်းလင်းတုတ်တင်ထားတဲ့ကွက်လက်တစ်ခုကိုမြင်ရပြီးလူလေးငါးယောက်ကစီးကြိုကြပါသည်နောက်လာတဲ့သူတွေဟာပခုံးပေါ်ကလိုက်ပါလာတဲ့ကန်ထရိုက်တာကောင်အနည်းတို့ချင်းကပ်ပြီးအကြောင်းချင်းရာတွေကိုမေးမြန်းသဖြင့်သိရှိကြရမှာတော့ကျွန်တော်တို့တစ်ချိန်နဲ့ဝင်းကားခုတ်မြီပြုတ်သူကပြုတ်၍ခြေတော့နဲ့ကန်ချောက်သူကကန်ချောက်ကြပါသည်ကျွန်တော်မူကားတရားယုံမင်းမရှိနိုင်အကယ်၍တရားရင်လဲမြန်မာသူရဲကောင်းတရားပီးပြီးတေးလိုက်မယ်လို့စိတ်ကိုတင်းလျက်ရင်ဘက်ခက်ကုတ်ကော်ယက်နေချိန်မှာလူတစ်ယောက်ရဲ့အမိတ်ဟာကျွန်တော်ကိုခြားတနေရာသို့ခေါ်ဆောင်သွားခဲ့ကြသည်ချင်းမြောင်းနဲ့လမ်းကလေးတစ်ချောင်းလိုက်သွားကြပြီးတောင်ကဘာရံမှာထွန်းသားတဲ့ဂူတစ်ခုကိုရောက်ကြတဲ့အခါမှာနေဝင်စားပြုတ်နေပြီးဂူထဲမှာမီးစုတိုင်တိုင်ထွန်းလာသဖြင့်လင်းနေသည်ကိုလည်းတွေ့ရ၏မီးစုတိုင်တိုင်ကြားမှာစပွဲတစ်ခုတွင်ကလထိုင်တစ်လုံးနှင့်ထိုင်နေသူကအချားသူရဲ့ရိုသေကိုင်းဆိုင်ပုံကိုကြည့်ရခြင်းအဖြစ်ဘုံနှင့်တူပေ၏တောပေါင်းတစ်မြောက်ကိုဆိုရင်နှခမ်းမွေးထူထူမုတ်စိတ်ဖွာဖွာတုတ်တုတ်ပြေပြေထောင်ထောင်မောင်းမောင်းရှိလိမ့်မယ်လို့ထင်ခဲ့မိရာအခုတော့မှားနေချေပြီအီလူမှာပိန်ပိန်ပါပါအသားရည်နုထွေ၍စွပြူသောအဖို့များဝတ်ထားသည့်အပြင်မကြာခဏပြုံးခြင်းဖြင့်ဖွေးဖွေးဖြူလျက်အယောင်လက်တဲ့သွားတွေကိုပေါ်ပြခြင်းကြောင့် University မှာ professor တစ်ယောက်ဖြစ်လို့ဟူ၍ပင်မှတ်ထင်လောက်ပြီအဲ့ဒီလူဟာလက်ထဲမှာကင်ထားသည့်ခဲတံတစ်ချောင်းဖြင့်ရင်းရဲ့ကျဲပြန့်တဲ့နဖူးပြင်ကိုမကြာခဏခောက်ကစဉ်းစားစိတ်ကူ၍အကျံပေါ်သည့်နှစ်တစ်ပြိုင်တည်းစာရွက်တစ်ခုပေါ်တွင်ရေးချစ်ကမှတ်တမ်းတင်နေတာကိုလည်းတွေ့ရလေသည်အဲ့ဒီလူဟာကျွန်တော်ကိုမြင်လေမြင်ချင်း Good evening ဂျာမရာကူကူကြီးလို့အင်္ဂလိပ်လိုနှုတ်ဆက်လိုက်ပြီးလန်တော်မတဲ့အံ့ဩမိပါတော့သည်ပါလဲဗျကျုပ်ကအင်္ဂလိပ်လိုပြောနိုင်လို့ခင်ဗျားကအံ့ဩသွားသလားကျုပ်ကဘန်ဂျက်ယူနီဗာစီတီမှာအင်ဂျင်နီယာစာမေးပွဲအောင်ခဲ့တဲ့ကောင်မှာစရေးလောက်ရတာထက်တောထဲမှာလွတ်လွတ်လပ်လပ်ကိုယ့်လူများနဲ့ကိုယ်နေထိုင်ရတာကစိတ်ချမ်းသာတယ်ဆိုပြီးတော့အတွင်းဝင်ယုံစရေးကြီးအလောက်ကနှုတ်ထွက်ခဲ့တာပဲဗျကျုပ်ကအင်္ဂလိပ်လိုလင်္ကာဆက်တယ်နေအောင်နေအောင်ကျုပ်စီကုန်းနေတဲ့လင်္ကာကိုဖတ်ပြအောင်မယ်နောက်တော့အဲ့လိုဆိုပြီးအဲ့ဒီလူဟာတောထဲမှာမိမိတို့လူတွေလွတ်လွတ်လပ်လပ်နေထိုင်ပြီးတော့ဂျွာသူရွာသားတွေအပေါ်မှာမိုက်ကြီးကောက်ခံရရှိတဲ့ငွေနဲ့အကောင်းဆုံးစားစရာနဲ့အရက်တွေဝယ်ယူစားဆောင်ရခြင်းရဲ့စိန်ရှိပုံအကြောင်းတွေကိုရေးဆက်တီးကုန်းထားတဲ့လင်္ကာတစ်ပိုက်ကိုဖတ်ပြပါသည်အဲ့ဒီနောက်ဘဲနဲ့လေဗျအကျုပ်လင်္ကာကလေးသဘာဝမကြောက်လားကောင်းပါဗျာခင်ဗျားတို့အနေထိုင်ကိုအကျုပ်တော်မှတည်ရကြလာပြီဗျဒီလူဟာတော်ရည်နေအောင်ဗျရှေးပိုက်ကကာယံရွေးဖို့ခက်နေတယ်။ဗန်ကျန့်ဆိုတဲ့စကားလုံးကာယံတက်အောင်ဘယ်ရင်းကိုရင်းကောင်းမလဲ။မန်ဆက်ပေါ့ဗျာ။မန်ဆက်ဆိုတော့အင်္ဂလိပ်စကားလုံးမဟုတ်ဘူးဗျ။မဟုတ်ပေမဲ့လည်းအင်္ဂလိပ်တွေတုံးနေတဲ့စကားလေးပဲဗျ။အဲ့ဒီခဏမှာလူတစ်ယောက်ဟာကန်ထရိုက်တာအကောင်ကိုတွဲခေါ်လာပြီးတော့ဘူရှင်းမှာရှိတဲ့စတီပိုင်းတစ်ခုပေါ်သို့တင်ထားတဲ့အခါမှာအဲ့ဒီလူဟာကျွန်တော်ကိုကြည့်ပြီးဇဒွေးတစ်ဖြစ်ဖြစ်ထွေးလျက်ရှိပါသည်။ကန်ထရိုက်တာဟာဘူတိုင်ချက်ပြီးတဲ့စကားလေးကိုထောက်ချင်းအဖြစ်လဲအဲ့ဒီလူဟာဓမြအတင်းမှာအရေးပါအရာရောက်တဲ့လူတစ်ယောက်ဖြစ်ပြီးဘာသာစကားအမျိုးမျိုးတက်ချင်းအဖြစ်လဲအဲ့ဒီလူဟာအင်္ဂလိပ်စစ်တပ်နဲ့နှီးခဲ့တဲ့ရွာများသို့ဝင်ကတချို့အဖြစ်နဲ့သတင်းပို့တဲ့အလုပ်ကိုဆောင်ရွက်သူဖြစ်တဲ့အကြောင်းသိရှိရပါတော့သည်ကန်ဒိုက်တာဟာကျွန်တော်နားမလည်တဲ့ဘာသာလူမျိုးနဲ့တစ်ချက်တစ်ချက်မှာညှက်သွင်းပြောဆိုသေးရမှာတော့အလွန်မုန်းတီးတဲ့မျက်နှာသားနဲ့ကျွန်တော်ကိုလှမ်းကြည့်ခြင်းကိုထောက်ချင်းအဖြစ်ကျွန်တော်အကြောင်းကိုပြောတာဖြစ်တယ်လို့သိရပါတယ်နောက်ဆုံးမှာတော့ဘိုးဟာကန်ဒိုက်တာကိုမြည်သွမှမပြောဘဲဦးကောင်းငယ်ယုံများငဲလိုက်သည်တွင်ကန်ထွိုင်တော်လဲပြောမဲ့စကားဟုပင်ဆုံးအောင်မပြောတော့ဘဲအလင်မာချက်ပြီးတော့တခါလဲစကားပြလိုက်လေတော့သည်အဲ့နောက်ဘူဟာကျွန်တော်ဘက်သို့လှည့်ပြီး
ခမရနာမည်နဲ့ယာဓုကိုတော့ကျွန်တော်တို့အစိုးကြီးကတီးပြီးသားဗျ။ယွာလေးမှာလူပဲနှစ်ယောက်ရှိလို့ဘသူကယာဓုအကြီးဆုံးဆိုတော့ကျုပ်တို့မှာဆင်းရှိတယ်ဗျ။ခမရကဂျမ်ဗလာရီထဲမှာတတိကောင်းနေဆိုပါလား။ဟုတ်ကဲ့ဗျ။နာမည်ကောင်းလက်မှတ်တွေလည်းရဘူးပါလေဗျ။အဲ့လိုဆိုရင်တော့နှမျောစရာကြီးပါလေ။ကျုပ်တို့ဘုံမှာတော့တတိကောင်းနေဆိုတဲ့လူနာမည်ကြီးတဲ့လူယာဓုကြီးတဲ့လူအဲ့လိုလူတွေကိုဖြုတ်နိုင်မှာစုငွေများများရတာကိုဗျ။ခမရတို့ကဘသူကခိုင်းလို့ဘသူကစုငွေပေးတာလေဗျ။ခမရတိလို့တော့အကြောင်းမထူပါဘူးဗျာတူရကီအစိုးရကစုပေးတယ်ဗျာဒါနဲ့ကျုပ်ပြင်ဒီမှာဘသူတွေများရှိသေးတယ်လေဗျာစီတုံးကတော့ရှိပါတယ်အခုတော့မရှိကြဘူးဗျာနာမည်တွေကတော့စင်းထဲမှာရှိသေးတယ်ကျုပ်ဖက်ပြမယ်ဘောဟာစာအုပ်ကိုလှမ်းယူပြီးလှမ်းလို့ကြည့်ပြန်တော့လက်ပြင်းတင်ခေါ်တွင်နဲ့စစ်သားလေးယောက်စူဒါအမက်အချမ်ဒါနာဇာရူဒင်စပါမိုင်းနာထွန်းတယ်ထွန်းတယ်ဆိုတော့ကမင်းနေကြီးစည်းလာတယ်လို့မဟုတ်လားခွာတစ်ဖက်အဖြူနဲ့လေဗျာဟုတ်ပါရဲ့ဒါနဲ့အခုသူပဲမှလဲဗျာသူ့ဘော်နဲ့တွားရလန်တိုင်းလိုက်သွားလေတွားရလန်ဆိုတော့ဘယ်ကိုလဲဗျာမေးမနေပါနဲ့ဗျာတတော်ကြတော့ခင်ဗျားသိပါလိမ့်မယ်ခင်ဗျားလည်းလိုက်ရမှာပဲကျွန်တော်ဆူလို့တဲ့အထိပ္ပယ်ကိုသိပြီပဲလဲကြောင်းရုံနဲ့အမူအရာမပြပဲစီးရက်တစ်လိပ်တောင်းပြီးတော့တောက်လိုက်သည်ဒီဘိုးကစီးရက်ကိုလှမ်းပြီးချင်းတောက်တော့ဝေါတော့ဝေါတော့ပြုံးစစ်စစ်မျက်နှာသားနဲ့ကြောပါသေးတယ်။ခမရလို့ကလူတွေကိုဘလူလုတ်ပြီးတော့တတ်လေဗျ။ဒုက္ခခံမနေရပါဘူးဗျ။မြုပ်လိုက်တာပါပဲ။မမြုပ်ခင်ရောဘလူလုတ်လေဗျ။ဘလူမှမလုတ်ပါဘူး။မြုပ်လိုက်တာပါပဲလို့ပြောတာ။ခွေးမှသာအရှင်လက်လက်မြုပ်လိုက်တာလား။ဤတွင်ကျွန်တော်ဒီဒေါသကိုမချုပ်တီးနိုင်သည်နဲ့နဖူးကိုခဲတံနဲ့ခောက်ကစင်းစောစိတ်ကူးလျက်ရှိတဲ့ဘိုးရဲ့ကိုပေါ်တို့ပြစ်လှဲလျက်သူရဲ့လေပင်ကိုညက်တက်ပြီးပြုတော်လဲအနီးကစောက်ကြည့်နေကြတယ်ငယ်သားတွေရဲ့လက်မြတ်မှုကြောင့်လဲလေပင်တို့လဲရောက်ယုံမြောက်ချောက်ပြီးလူနှစ်ယောက်ကကျွန်တော်ကိုစောက်ဆွဲလိုက်ကြသည်အဲ့တော့ကျောင်းလဲကျွန်တော်ဟာလက်မလျှော့သေးပဲငယ်သားတစ်ယောက်ရဲ့လက်မှာရုံးကန်ထွက်ပြီးဘူပေါ်တို့ပြစ်လဲသေးဟာအချားငယ်သားတွေပြေးလာပြီးတော့လေးငါးယောက်ဝိုင်းကင်တော့အခါမှကိုတိလက်ရောက်မလုံနိုင်တော့ပဲပါးစပ်နဲ့ကျုံးဝါနေရတော့သည်ဒုနေပင်အင်္ဂလိပ်စစ်တပ်ရဲ့အင်အားကြီးမှကြောင်းအခုချက်ချင်းမတက်နိုင်တော့လဲတနေ့နေ့တချင်းချင်းမှာရင်းတို့လူယုံမှာအားလုံးကိုလက်ရဖမ်းဆီးပြီးလေပင်ကိုကျိုးချီချီတက်ပြီးတိုင်မြင့်မြင့်ကြီးကနေကျိုးဆဲချတက်လိမ့်မယ်အကြောင်းများနဲ့ကျုံးဝါရည်ရွတ်နေသည်ဒေါသဟာမျက်စိမရှိတက်နိုင်သည်ဖြစ်စေမတက်နိုင်သည်ဖြစ်စေကျုံးဝါရခြင်းဟာအရသာတစ်ခုဖြစ်ရာဓမြတွေကပါဝေရကြသည်ထဲမှာပင်မမောမခြင်းဆဲဆုံနေပါသေးသည်ဓမြဘုံကတော့သူ့လက်သွင်းသူရောက်ပြီးဖြစ်လို့သူလှုပ်ခြင်းတဲ့အခါမှာလှုပ်ခြင်းတယ်လို့လုံနိုင်တယ်လို့သဘောပိုက်ထားသောကြောင့်လီလာမပြောတဲ့ကျွန်တော်ကဘလို့ပဲကျုံးဝါချင်းချောက်စီကမူဒေါသထွက်ဟမတူသည့်အပြင်ဖုတ်ဖက်ခါလျက်ထိုင်ကုန်ပေါ်မှာပြန်ထိုင်ပြီးတဲ့နောက်နဖူးကိုခဲတံနဲ့ခောက်ကစင်းစောစိတ်ကူးနေပြန်တော့သည်ကျွန်တော်မူကဤဘူကိုစိတ်ဆိုးအောင်လုပ်ရမှကျေနပ်မယ်အနေမျိုးဖြစ်နေသည်နဲ့ဟဲ့လင်္ကာဆက်တက်တံနဲ့ကိုယ့်အကိုတိတ်ပြီးအထင်ကြီးမနေနဲ့ကွာမင်းဆက်တဲ့လင်္ကာတွေဟာခွေးပေးလို့ဝယ်မစားဆိုရဲအပေါ်သားလင်္ကာတွေပါကွာငါတို့စီမှာတဒေါင်းစားတော်ဒီဟာမျိုးရေးတတ်တယ်ဤမှာကျွန်တော်ဆဲချင်တိုင်းဆဲစင်ကမနာခဲ့တဲ့ဘူဟာသူ့ရဲ့လင်္ကာအကြောင်းကိုချိုးချိုးဖဲ့ဖဲ့ပြောတန်ကြားလာနေတဲ့ပြိုင်တဲ့ထိုင်ရာကငောက်ခနေထပြီးဟေ့မင်းတေပြောစော်ကားပါလားကောင်းပြီလေမင်းသိစေရမယ်သူတပားနဲ့မတူအောင်ကိုတည်ခြင်းစုနဲ့တည်စေရမယ်ပြောလိုက်သည်တွင်မှကျွန်တော်မှလည်းသူ့ကိုမခံချင်အောင်ပြောနိုင်ခြင်းအတွက်ကို့ဟာကိုအကျဉ်းနဲ့ကြီးကျဉ်းနဲ့လည်းရှိပါတော့သည်တည်ခြင်းဆိုတည်စိတ်မယ်ဆိုခြင်းမှာမိခဲ့သောဆိုခြင်းဖြစ်သည်ဟုနားမလဲကြောက်လည်းမကြောက်ပါဘူးနောက်ဆုံးမှာတော့ကျွန်တော်ကတည်ရတော့ရှိပါစေငါလူအစမ်းလည်းမဟုတ်ပါဘူးသို့တော်လည်းငါတည်တဲ့အကြောင်းကိုမင်းကလင်းကောင်တွေဘာတွေရေးလာဆက်လာစီလာကုန်းလာတော့လုံမနေနဲ့ဖြောင်းဖြောင်းအသက်မထွက်နိုင်ပဲနေပါဦးမယ်အဲ့လိုပြောလိုက်ရကဘူမာစကားမပြောနိုင်အောင်ဒေါသလုံးစုဟန်နဲ့လက်ပြယုံပြပြီးငယ်သားတွေဟာကျွန်တော်ကိုဆွဲထုတ်သွားကြနေတော့သည်ကူပြမာတော့လာတာလျက်ရှိရာတောပုံးတွေဟာမိဘုံတွေအနီးမှာချက်ပြုတ်ကြောလောစားတောင်းလျက်ရှိကြသည်တောပုံးသုံးယောက်တို့ဟာကျွန်တော်ကိုတနေရာမှာချထားပြီးတော့အနားမှာထိုင်ကဟူကာတောင်းလျက်ရှိချိန်ကျွန်တော်လည်းအချင်းတွေကိုပြန်ပြောင်းဆင်ချိန်ဤလူစုဟာကျွန်တော်ကိုတနည်းနည်းနဲ့တတ်ကြတော်မူမကမှန်ပါလေတို့ရမှာတော့မြည်သည့်နည်းဖြင့်တတ်မိကိုတော့ကျွန်တော်မသိပါဘူးယခုကဲ့သို့တေမင်းကလေးဟောတော့တေရချီတော့အောင်စိတ်အားမချော်ပဲစိတ်အားမချော်ပဲရခိုင်အချိန်တွေမှာလွတ်မြောက်ခဲ့ဘူးသည့်ဤသူအခုလည်းလွတ်မြောက်ဖို့ရာနီလန်ပေါ်ပေါက်လိမ့်မယ်ဆိုတဲ့မျှော်လင့်ချက်ဖြင့်အာမခင်ပါနဲ့ကိုကိုကြီးဟာ
မင်းလိုကောင်ဒီလိုအညာတရာတေးနီးမျိုးနဲ့မတေးနိုင်ပါဘူးကွာလို့ကိုကူကူအားပေးကနားနဲ့မျက်စိတွေကိုလည်းကျဲတစ်ဆက်ကျဲအောင်ဖွင့်ထားခဲ့တောပုံးတမျှတွေဟာကျွန်တော်ရဲ့လက်နဲ့ခြေထောက်တွေကိုကျိုးများပြတုံထောင်ထားရာကျွန်တော်ဒီခြေချင်းဘက်မှာချီတုပ်ထားတဲ့ကျိုးတွေကိုတဖြည်းဖြည်းလျှော့ဆန်းပြီးအဲ့ဒီနောက်မှာလက်ကဝတ်မှကျိုးကိုဖြင်းမိသည့်နေရာမှာမြည်တို့သောအခွင့်အရေးမျိုးဖြစ်ပေါ်လာမည်ကိုစောင့်ကြည့်နေဤလူစုလက်တွင်ကနေလွမြောက်ဖို့ဆိုရင်တော့မိသည့်နီးနှမြခြေချင်းမဖြစ်နိုင်ပါဘူးမြင်းနဲ့ပြေးနိုင်မှဖြစ်မည်ဟုသောစိတ်ကူးပေါ်ပေါက်ခြင်းနဲ့တူခြေတစ်ဖက်ဖြူသောမြင်းနီးကြီးကိုမြေရ၍အားတက်မိသည်မြင်းနဲ့ပြေးပါမှဖြစ်နိုင်မည်ဟုသောအကြံစီဖြစ်ပေါ်လာသောအချိန်တွင်မြင်းတစ်စီးကိုမြေရခြင်းဟာကောင်းသောနမိတ်တစ်ခုဆိုပြီးတော့ကျွန်တော်ကောက်ယူလာကြောက်လေထိုကဲ့သို့အားတက်မိခြင်းပေသည်အဲ့ဒီချိန်မှာမြင်းနီးကြီးဟာကျွန်တော်နဲ့ဂိုက်30ခန်းမြတ်သာဝေးကွာပါသည်အခြားသောအချင်းအရာတစ်ခုကျွန်တော်တွေ့မြင်ရသည်ကကျွန်တော်တို့တက်လာခဲ့တဲ့လမ်းဟာကျင်းမြောင်းကျန်းတဲ့ပြီးမြင်းဆိုင်မှုမဖြစ်နိုင်တော့လဲအခြားဘက်မှာတော့တောင်ချီတို့ခက်ပြပြစင်ကြီးလျောဆင်းသွားသည်ဖြစ်၍အကယ်လို့ကျွန်တော်ရဲ့လက်ထဲမှာဓာတ်ဒစင်းရှိပြီးမြင်းပေါ်သို့ရောက်ပြီးခဲ့ပါလင်တောပုံး90မြတ်မက900ပင်ရှိတော်냐လဲလွတ်အောင်ပြေးနိုင်မှာဖြစ်ပါလေကျွန်တော်ခြေထောက်မှကျိုးနဲ့လက်မှကျိုးတို့ကိုတလှည့်စီဖြင်းနဲ့ဒီအကြောင်းကိုစိတ်ကူးလျက်ရှိချိန်ဓမြဘူဟာဂူထဲကနေထွက်လာပြီးငယ်သားတွေကိုဘာပြောလိုက်သည်မသိငယ်သားတွေဟာအလွန်ကြင်နဲ့အားရတဲ့အမှုရနဲ့လက်ကုတ်လဝါတီးကြလေသည်အဲ့ဒီချိန်မှာကျွန်တော်ရဲ့လက်ကောက်ဝတ်မှာအနှောင်ခွက်သည်ပြေလို့မတတ်ရှိနေတော်လဲခြေထောက်မှကျိုးမူကအနှဲငယ်ရော့ယုံများသာရှိသည်ဤနေရာမှာအနာဟောင်းကလည်းရှိသောကြောင့်ဆိုတင်ဆောက်ခဲရုံထွက်ရန်လဲမဖြစ်နိုင်ချေတို့နဲ့ကျွန်တော်ဒီရင်းတို့ပြစ်ချထားသည့်အတိုင်းမြေကြီးပေါ်မှာခွေးလဲငြိမ်ဝတ်စွာအကဲခံနေတော်သည်ဒီအချိန်မှာတောပုံးတွေဟာလှုပ်လှုပ်ရွရွနဲ့အလုံးလုံးလျက်ရှိရမှာတော့ကျွန်တော်ဟာရင်းတို့ရဲ့လှုပ်ပုံကိုင်းပုံအထိပ္ပယ်ကိုပထမမှနားမလည်နိုင်အောင်ရှိတော်သည်ငယ်သားတယောက်ဟာပေါင်လုံးကပမာဏရှိတဲ့တစ်ပင်ပြိုတပင်ထိတ်တို့တက်ပြီးထိတ်ပြားမှကျိုးချီထားခဲ့အဲ့ဒီနောက်အချောသောငယ်သားတွေဟာကျိုးစာကိုဆွဲခြင်းဖြင့်တစ်ပင်ကိုနှိမ်ကြရာတစ်ပင်ထိပ်ပြားခါလေရအောင်ကွင်းညွပါလာသောအခါမှကျိုးစာကိုတင်းကုတ်တစ်ခုမှခြီးထားကြ၏ရင်းတော်ချောသောတစ်ပင်ပြိုလပင်ကိုလည်းဤနည်းသူကျိုးနှင့်ခြီးပြီးကျိုးစာကိုပထမတစ်ပင်ရှိရာဘက်သို့ဆွဲညွှတ်ကြသည်တစ်ပင်နှပင်တို့ရဲ့ထိပ်ပြားတွေဟာထိလို့မတတ်ရှိနေတော့သည်အဲ့ဒီခါမှာတော့ရင်းတို့ရဲ့အကြံစီကိုရိပ်မိပြီးဖြစ်လို့ကျွန်တော်ကြိုးစမ်းမိပါတော့သည်ဓမြဘုရား secret ဘွားရဲ့ကျွန်တော်အနည်းတို့ချင်းခဲ့ပြီးဘဲနေတော့ကျွန်တော်ကိုတတိကောင်းတော့ခေါ်အပ်လားကောင်းပါရဲ့လားဗျာခေါ်အပ်ကောင်းမကောင်းသိအောင်ကျိုးတွေကိုခဏလောက်ဖြည့်စမ်းပါဗျာကြောက်ပါတည်းဗျာကြောက်ပါတည်းလူနဲ့လူချင်းတော့ခမ ्या ကိုအားမပြိုင်ဝတ်ပါဘူးအဲ့ဒါကြောင့်လေခမ ्या ကိုတစ်ပင်နဲ့အားပြိုင်ဇေရမှာပဲခွေးမှသွားလေဆဲပါလေအားရအောင်ဆဲစမ်းပါကျုပ်ကခမ ्या နဲ့တစ်ပင်နေပင်နဲ့အားပြိုင်တာကြည့်ရင်လည်းစဲဟောကလိုမအေနှမကင်တုတ်တောင်ကြီးနိုင်သေးတယ်ဗျခွေးသာခွေးသာဝင်မျိုးတွေစဲနိုင်တော့စဲလိုက်အောင်ဗျာတော်တော်ကြာတော့စဲနိုင်သေးလားကြီးရသေးတာပေါ့ခမည်းဖေဘက်ခြေတော်ကိုဟောဟူကဂျူးဒစမာချီညာဘက်ခြေတော်ကိုဟိုးဘက်ကဂျူးဒစမာချီပြီးတော့တပြိုင်တည်းလွတ်လိုက်မယ်ဒီကမှာခမည်းကတစ်ပင်ထက်ခွန်အားကောင်းရင်တော့တစ်ပင်တွေကညွတ်မြဲတိုင်းညွတ်နေမှာပဲအဲ့လိုမှမဟုတ်လို့ခင်ဗျားတဲ့တစ်ပင်တွေကအားကောင်းရင်တော့ဖျားတာတာမလားရှိုင်းတန်တာမလားတော့မပြောတတ်ဘူးဗျပေါင်နှချောင်းတစ်ဖက်စီဂွားပြဲပြီးတော့ဟိုဘက်တစ်ပင်မှာတစ်ချင်းဒီဘက်အပင်မှာတစ်ချင်းတိုးဆောင်နေချင်းဖြစ်ပြုံတော့မယ်ဗျဓမြဘုရားကျွန်တော်ကိုညှင်းလို့နေရွယ်ချက်ဖြင့်အယုတ်ပေါ်အောင်ပြောရင်ရီမောချလေတော့သည်လူတော်ဝါတေးအံ့ဆဲဆဲရှိတဲ့အချိန်မှာနားမျက်စိကစပြီးတော့အာယုံကြောတွေစူးချသည်ဆိုခြင်းမှာအမှန်ဖြစ်တော့သည်ကျွန်တော်ကလည်းအီချင်းရော်ကိုကျိန်ပဲမျိုးစွာကြုံရဘူး၍မှန်ကန်ကြောင်တက်တည်ခံလိုက်ရပါတော့သည်အဲ့ဒီနောက်မှာထင်းကိုလောင်တဲ့မိโกနဲ့ဟာကျွန်တော်ရဲ့နှာခေါင်းမှာထင်းထင်းရှားရှားအနှံ့ရ၍တစ်ကိုင်းကိုလေတိုးသဖြင့်တချွတ်ချွတ်မြည်သောအတန်ဒီလဲနားထဲမှာပီပီတတကြားရခြင်းနဲ့အတူအဲ့ဒီလူစုရဲ့မျက်နှာတွေဒီလဲမျက်စိထဲမှာအတွတ်အလိမ့်မကျန်ထင်းရှားစွာပေါ်လာပါတော့သည်ဒါကြောင့်လေချောင်းလူရဲ့တန်ကြားဟာမရှိသေးမီကျွန်တော်ရဲ့နားထဲမှာမြင်းဆက်မှာတချင်းချင်းမြည်သောတန်ကျိုးအတန်တွေဟာပီပီတက်တာကြီးတိုးဝင်လာကြတော့သည်မြင်းတွေရတကောင်တည်းမဟုတ်အစုအုပ်ပြေလာကြခြင်းဖြစ်သည်ဟု၍လည်းကျွန်တော်ခွဲခြားနိုင်ဒါကြောင့်လေတောပုံးတွေဟာကျွန်တော်ရဲ့ခြေထောက်ကကျိုးတွေကိုဖြည့်ပြီးတစ်ပင်ပြိုအနည်းတို့ခေါ်ဆောင်ကြမည်ပြုစဲမှာအတန်ကြားရတော့မြင်းတက်သည်ကျွန်တော်တို့ရဲ့မြင်းတက်ဖြစ်ရမည်ဟုသောယုံကြည်ချက်ဖြင့်လာကြပါ၏ငါလူတွေလို့အတန်ကုန်ဟစ်အော်လိုက်နေသည်တောပုံးတွေဟာကျွန်တော်ရဲ့ပါးစပ်ကိုလက်ဝါးနဲ့ပိတ်၍ရိုက်တော့လေ
ကျွန်တော်ဟာရစဲခြင်းမရှိပဲလာကြပါဟေငါလူကြီးဒီဘက်မှာဟေဒီမှာဒီမှာဂျမ်မာကူကူကြီးဟေကိုစင်ငါစင်ငါကုန်း၍អော်လိုက်တော်သည်မြေကွာတန်တွေဟာနီးကပ်လာပြီးတစ်ပင်များရှင်းထားတဲ့ကွက်လက်ကလေးမှာလာရောက်တဲ့ဘွားကနေပေါ်လာသူမကကျွန်တော်မျှော်လင့်သည့်အင်္ဂလိပ်မြင်းတပ်မဟုတ်တူရကီမြင်းတပ်စစ်ဗူတယောက်ဖြစ်နေပါတော့သည်အဲနောက်မှာလည်းမြင်းတပ်သား၄ယောက်သို့ပေါ်လာကြပြန်ရာစစ်ဗူဟာရှေ့သို့တက်လာပြီးပြင်ဆင်ထားတဲ့အချင်းရာတွေကိုမြင်တဲ့အခါမှာရှင်းပြီးနားလည်သည့်လက္ခဏာနဲ့ဘာလို့ကြတာလဲကွာမင်းတို့"အော်အော်ရောဘာတူလဲ"ဟိအဲ့လိုမေးလိုက်တောဘုံတို့မြောက်ဘုံမှာတူရကီစစ်တပ်နဲ့အဆက်အသွယ်ရှိပြီးပြည်သူ့ကိုခုခံတိုက်ခိုက်ရမှာတော့တကြိမ်တည်းတညံတည်းဖြစ်တော့လဲကျွန်တော်ရဲ့ဆက်စွာတက်ဖို့စီမံခြင်းရဲ့မူမမှန်တဲ့အဖြစ်ကိုသိတာနဲ့ဦးကောင်းရှူလျက်နှုတ်ဆက်နေလေတော့သည်အီမာစစ်ဘူကဟိုဟာပြည်သူ့ဘက်ကစစ်သားမဟုတ်လားဗျဟုတ်ပါတယ်ဗျသူ့ကိုဘာလို့ကြောက်မလို့လဲအဖြေမပေးချေအဲ့လိုနဲ့တောဘုံအလုံးဟာရောင်းချာချာဖြစ်နေကြခြင်းကျွန်တော်ရဲ့ခြေထောက်တွေမှာဖြေပြီးဖြစ်လို့အနေငယ်မြသာကြံတဲ့လက်ကျိုးအနောင်ဘက်မှာစက္ကနေရုံးထွက်ပြေနောက်မိဘုံဤမှာခြားထားတဲ့ဓာတ်တက်ကိုရုတ်တရက်ကောက်ယူပြီးမြင်းနေကြီးပေါ်သို့လွှာကနေပြေးတက်ကကျိုးကိုဖျက်တော့၍တူရကီစစ်ဘုံဤသို့ပြေးကပ်လိုက်လီတော့သည်စစ်ဘုံဟာအယောဇာနဲ့ငေးကြည့်နေစဉ်ကျွန်တော်ကကျုပ်အဖမ်းခံပါလေလို့အင်္ဂလိပ်လိုပြောလိုက်သည်ကိုနားလေသောအမှုရနဲ့ဘယ်ရီကုလိုပြန်ပြောလေသည်အဲဒီကနာမှာဓမြောက်ဘုံဟာပြုံးချူသောမျက်နှာနဲ့တူရကီစစ်ဘုံထံသို့ရှောင်းလာပြီးဒီလူကကျွန်တော်သုံးမင်းဖြစ်တယ်စစ်ဘူးလို့ပြောလိုက်အေးလေမောင်မင်းသုံးမင်းဖြစ်ကျုပ်လက်ကိုအပ်လိုက်ပေါ့ဘိုးချုပ်ကစွန့်ဝေးပေးမှာပေါ့ဗျာကျွန်တော်စင်းတဲ့ကအပ်ပါမယ်ဗျာအခုချက်ချင်းတော့မအပ်ပြောင်းစီနဲ့နားမလည်ဘူးဗျာကျုပ်ခေါ်သွားမယ်ဗျာအဲဒီကမှဓမြဘူကချူပြုံးသောမျက်နှာနဲ့ကျွန်တော်စကားတခုပြောပြောင်းစီဟုဆိုကစစ်ဘူးအနီးသို့ချင်းကပ်ပြီးစကားတီတို့ပြောမိဟန်ပြုတ်ပြီးမှကျွန်တော်ဘက်သို့ခြာကနေလှည့်ကမျက်နှာကိုတနက်နဲ့ပြစ်လိုက်ပါတော့သည်ကြည်စံဥကောင်းကိုဆက်၍စပင်လက်သုပ်ခံပြတ်ပါတော့တော်လဲဥကောင်းမှာအရင်အနေငယ်ပုံးယုံမှတပါကိစ္စမရှိချေဓမြဘူဟာနောက်တစ်ချက်ပြေအောင်မီပြုတ်တော်လဲတနက်မီမကူးသည်နဲ့ကျွန်တော်ရဲ့မျက်နှာကိုတနက်နဲ့ပေါက်လိုက်သည်ကျွန်တော်ကငုံဆောင်ပြီးဓာတ်နဲ့ခုတ်ပိုင်းမီပြူစဲမှာတူရီကီစစ်ဘူဟာသူ့ရဲ့ရှင်မရင်းတို့စောစောကားကားပြုတ်လောက်ရမည်လို့လို့ဒေါသထွက်သည်နဲ့ခါမခြုံလုံးပြူကိုဆွဲထုတ်ကဓမြဘူရဲ့ရင်ဘက်ကိုပြစ်လိုက်ရမှာတော့ဓမြဘူမှာနောက်ထပ်၍လင်္ကာစီကုန်းခွေမရှိတော့ချေဓမြတပွဲလုံးဟာစူညံစွာဆဲဆူရင်ရွလျက်တူရကီမြင်းတပ်သား9ယောက်နဲ့ကျွန်တော်ဝိုင်းဝန်းတိုက်ခိုက်ကြ၏တို့ရောက်မှာတော့ခြေလင်းသမားနဲ့မြင်းတပ်သားဖြစ်သည့်အပြင်ကျွန်တော်တို့ကလည်းဆက်လက်တိုက်ခိုက်ခြင်းနဲ့ဆုတ်ခွာခြင်းတည်းဟုသောနီးပရိယေကိုအားထားကြအကာအထူးနီးကပ်လာတဲ့ဓမြ3-4ယောက်ကိုမျှခုတ်ပိုင်းပြီးတဲ့နောက်စင်ကြီးလျောဆင်းလာသောလမ်းအတိုင်းမြင်းဆိုင်လာကြလေတော့သည်တောင်ကြားမှာရှိတဲ့စမ်းကြောင်းကိုကြောပြက်ပြီးတဲ့အခါမှာတော့ကျွန်တော်တို့ကမင်းကိုဆက်တက်ပြီးမိသူမတန်ရာအထိခိုက်ရှိသည်ကိုစစ်ဆေးကြည့်ရှုကြသည်ကျွန်တော်အဖို့မှဒန်ရာတစုံတရာမရှိသည့်ဖြင့်တောဘုံတို့မြောက်ရဲ့လက်ဝဲမှာလွတ်မြောက်လာခဲ့ရခြင်းအတွက်အကြီးအကျယ်ဝမ်းမြူးလျက်ရှိပါတော့သည်တေရမီနီမှာအလွန်ဆိုးဝါးပြီးအလောင်းကိုမျှလှလှပပပြင်းစင်ခြင်းမရှိနိုင်သည့်ဖြင့်လွမ်းသူပန်းခွေကလေးတစ်ခုတည်းမျှခြားထားနိုင်မည်မဟုတ်သောကြောင့်လွတ်မြောက်ခြင်းအတွက်လည်းကျွန်တော်ဝမ်းမြူးခြင်းကိုနားလည်နိုင်ကြပြီလိမ့်မည်ဒန်ရာရဲ့စစ်ဆေးရမှာတော့လူတစ်ယောက်မှထိခိုက်ခြင်းမရှိတော့လဲစစ်သားတယောက်ရဲ့မြင်းခြေထောက်မှာကြီးစံရှက်၍မှန်သွားသည်နှင့်မြင်းမအနေငယ်ခြေထောက်နာနေသည်ကိုတွေ့ရ၏အီမာတူရီစစ်ဘုံဟာမြင်းစစ်သား၃ယောက်တို့ကိုကင်းလက်ချင်းလုံမှလက်ရဘက်လမ်းသို့လိုက်စီပြီးမြင်းခြေထောက်နာသောစစ်သားကိုမူသူ့နောက်မှလိုက်ခဲ့ဖို့အမိတ်ပေးလေသည်အဲ့နောက်မှာတော့ကျွန်တော်တို့ပဲလှည့်လျက်ကန့်ရဲပေါ့ကိုကိုအချင်းသမားဖြစ်နေဝန်ခံတယ်မဟုတ်လားလို့မေးပြီးကျွန်တော်ကဝန်ခံတဲ့အကြောင်းပြောရ၏ကန့်အဲ့လိုဖြစ်ကျွန်တော်တို့စစ်တပ်ကိုလိုက်ခဲ့ပြီးတော့ပြောပါတယ်တကယ်တော့စစ်ဘူဟာနောက်လိုက်စစ်သားတယောက်နဲ့ကင်းလေချိန်မှာတောဘုံတို့မြောက်တွေနဲ့တွေ့ပြီးကျွန်တော်ကိုကဲခဲ့ခြင်းဖြစ်ဟန်တူပါလေ။အဲ့ဒီနေတဝိုက်မှာပြည်သူ့ရှောက်စစ်တပ်နဲ့တူရကီစစ်တပ်ဟာသူ့နယ်ကိုယ်နယ်တတ်မှတ်ပိုင်းခြားနိုင်သည်မဟုတ်ဘဲကင်းလေသမားအချင်းချင်းမကြာခဏပင်တွေ့ဆုံခြင်းများလည်းရှိတတ်သည်ဖြစ်ရာအဲ့ဒီအကြောင်းကြောင့်လည်းကျွန်တော်နဲ့တူရကီစစ်တပ်တွေ့ဆုံမိတာဖြစ်ပါလေ။တူရကီစစ်ဘူဟာအင်္ဂလိပ်စကားအတော်တန်တတ်သည်ဖြစ်၍ကျွန်တော်နဲ့စကားတပြိုပြိုသွားကြချိန်မှာမြင်းစစ်သားတယောက်ကနောက်မှလိုက်ပါလာခဲ့လေသည်တူရကီစစ်ဘုံမှာကျွန်တော်နဲ့ရွယ်တူလောက်ပင်ရှိပြီးသူနဲ့စကားပြောကြည့်ခြင်းအဖြစ်စိတ်နေသဘောထားမြင့်မြတ်ပြီးဘဟုသူတအတော်ဆုံးလင်းသည်ကိုတွေ့ရလေသည်ကျွန်တော်ဟာလက်အောက်ခံတိုင်းပြည်သားတယောက်မျှသာဖြစ်ပြီးဗြိတိရှစစ်တပ်မှာကော်မရှင်အရာရှိမဖြစ်နိုင်ပေဂျမရာရာသူမျှသာရှိတော်လေကျွန်တော်နဲ့ရွယ်တူဖြစ်တဲ့တူရကီစစ်ဘုံမှာကကိုမင်းကိုချင်းတိုင်းပြည်သားဖြစ်၍ကော်မရှင်အရာရှိတယောက်ဖြစ်တော်ကြောင့်လေကျွန်တော်ထက်ရာသူကြီးမြင့်ပေသည်
ကျွန်တော်ဒီအီချင်းရောင်ကိုဆင်ခြင်ပြီးတဲ့အခါမှာလက်အောက်ခံတိုင်းပြည်သားဖြစ်ရခြင်းရဲ့အောက်ကြနောက်ကြရှိတဲ့ဖြစ်ကိုဝန်းနေမိပါသေးသည်အခုလက်ထက်ဆိုပါမူကားကျွန်တော်ရဲ့ကြံရည်ဖန်ရင်းနဲ့တူရတတ္တိတွေကြောင့်လည်းစစ်ဘုအစ်စ်ဖြစ်ယုံတမကကားနဲ့အဆင့်တန်းထက်နေကြနာပြီမဟုတ်ချေကျွန်တော်နဲ့တူရီစစ်ဘုဟာရှေးမှာစကားတပြောပြောနဲ့တွားကြပြီးတယောက်တည်းသောစစ်သားဟာနောက်ကနေလိုက်ပါလာခဲ့ရမှာတော့သူ့ရဲ့မြင်းချိန်လာသောအဖြစ်ကိုစစ်ဘုကသတိမရပဲလမ်းကောင်းတဲ့နေရာတွေမှာတလှည့်တစ်ပတ်မြင်းဆိုင်လာကြသည့်အချိန်နောက်မှလိုက်လာတဲ့စစ်သားမှာအတော်နောက်ကျပြီးကြံရည်၍မြင်းမေမမြင်နိုင်တော့ချေအဲဒီကမှကျွန်တော်မှာစိတ်ကူးတစ်ခုဖြစ်ပေါ်လာသည်ကကျွန်တော်ဟာအဖမ်းခံခြင်းကိုဝန်ခံတော်လဲထမပြေးပါဟု၍ဂတိပေးခြင်းမရှိခဲ့ချေဤနေရာမှာတယောက်နဲ့တယောက်ချင်းဖြစ်သည့်ဖြစ်လွတ်မြောက်နိုင်ဖို့ကြိုးစားရသောအလွန်အခွင့်သာသည့်ဖြင့်ဂတိပြက်ကွက်သောလူတယောက်ဟုပြီးကိုယ့်ကိုယ်ကိုဆွဆွဲရန်အကြောင်းလည်းမရှိချေရင်းကြံဖြစ်ပေါ်သည့်နှင့်တပြိုင်တည်းကျွန်တော်ဟာတူရကီစစ်ဘူကိုအကျေပေါ်ဘာလဲဗျခုနေခါမှာကျုပ်ထွက်ပြေးခမည်းဘာတက်နိုင်တယ်လေခမည်းကောင်းပြတ်သွားမှာပေါ့ဒါတော့ကျုပ်မှလည်းတနက်နေပဲဗျာအပြန်လည်းလုံနိုင်တဲ့ကိစ္စမဟုတ်လားအဲ့လိုဆိုရင်စမ်းကြည့်လေဘသူကတာတယ်လေတီးအောင်စစ်ဘောကဓာတ်ကိုဆွဲထုတ်ပြီးကျွန်တော်လည်းအဲ့ဒီနီးသူပြုတ်ပါတယ်ခမည်းစဉ်းစားပါဓာတ်ကိုလှန်ထိုးဆိုတော့ကျုပ်ကအကြီးကျိုးတောက်လာတဲ့ကောင်ခမည်းစိတ်တွေတော်တော်ကိုကျုပ်တီးရတယ်လို့ကျေနဲ့လုံလုံခမည်းနာသွားအောင်ကျုပ်မလုပ်ချင်ဘူးစစ်ဘောကကျွန်တော်ရဲ့စကားဆုံးအောင်မဆောက်ပဲမြင်းနဲ့ပြေးဝင်ကကျွန်တော်ရဲ့ဥကောင်းကိုပိုင်းလိုက်တဲ့အခါမှာတော့ကျွန်တော်ဟာဓာတ်ချက်ကိုတင်းချောင်ပြီးသူ့ရဲ့ဥကောင်းပေါ်မှာအုတ်ထုတ်တစ်ပိုင်းကိုဓာတ်နဲ့လွှာချလိုက်လေတော့သည်နောက်တစ်ချိန်ကျွန်တော်ရဲ့ရှင်ဘက်ကိုဓာတ်နဲ့ချိန်ပြီးဓာတ်နဲ့ထိုးပြန်ရမှာတော့ဓာတ်သွားချင်းခံလိုက်ပြီးနောက်သူ့ရဲ့အုတ်ထုတ်အခြားဘက်တစ်ချမ်းကိုလွှာချလိုက်တော့သည်ကဲမြင်ပြီမဟုတ်လားကြုံလို့ရင်ခမည်းတည်ပြီးကိုယ့်ကိုမလုပ်ချင်တဲ့လူတယောက်ကိုဘာကြောင့်ခမည်းကလုပ်စီခြင်းလဲဗျနားမလည်ဘူးဗျာနားမလည်ဘူးခမည်းကြုံနဲ့လိုက်ခဲ့ရမယ်ဒီလိုခေါ်ရဲဆိုရင်ကြုံကလည်းခမည်းကိုလိုက်ဖို့ကိုခေါ်နိုင်တာပေါ့ဗျာနားမလည်ဘူးဗျာခမည်းလိုက်မလားမလိုက်ဘူးလားအဲ့လိုပြောပြောဆိုဆိုနဲ့စစ်ဘူဟာကျွန်တော်ထံသို့အတင်းပြေးဝင်ကလေမင်းကိုခုတ်ပိုင်းနေရဥကောင်းကိုငုတ်ပေးလိုက်တဲ့နဲ့ဓာသွားဟာကျွန်တော်ရဲ့နောက်စိတ်အနီးမှာစီကနယ်မြည်သွားတော့သည်ဒီလိုဆိုရင်တော့မဖြစ်နိုင်တော့ပါဘူးကျွန်တော်ကလည်းသူ့ကိုနားမလို့ချင်းသူကလည်းမလျှော့သေးပဲဖြစ်နေရကကျွန်တော်မှာအချားနီးလည်းမရှိတော့သည်နဲ့ထွက်ပြေးရတော့သည်တို့ရမှာတော့သူ့ရဲ့မြင်းဟာကျွန်တော်ရဲ့မြင်းတဲ့လင်းမြန်လေရကမကြမီမှီလာပြီးတော့ကျွန်တော်ကိုခုတ်ပိုင်းမှုစူးစမ်းပြန်တော့သည်ဟုတ်ဆရာနေအောင်ဗျာဘာလဲဗျာခမည်းနဲ့ကြုံနေကန်စမ်းမလားဗျာဘယ်လိုကန်စမ်းမှာလဲဗျာခမည်းနဲ့ကြုံနေအန်စားပြစ်မယ်အပွင့်ကြီးကြီးပြစ်နိုင်တဲ့လူကအနိုင်ယူကြဆိုဘဲနဲ့လေအကျုံနားမလည်ဘူးဗျာရှင်းပြပါစစ်တပ်ထဲမှာရှိတဲ့ကျွန်တော်တို့ကော်မရှင်အရာရှိမဟုတ်တော့ဂျမတာဟာဘီတာစတဲ့ဗိုလ်လေးတွေဟာပိုက်ကျူးဖဲကစားလေးရှိပါတယ်ဖဲတွေကိုလေးချက်စီချက်ပြီးရင်တော့လူတယောက်နေရဲ့နှစ်ချက်စီကောက်ယူရပေးရာလေးယောက်ရှိသည့်ထဲမှာမိသူကရှေးဦးစွာကောက်ယူရမည်ကိုဆုံးဖြတ်ပေးနိုင်ဖို့အတွက်အန်စာကိုအသုံးပြုရပါတယ်ကျွန်တော်ဟာတောရွာကလေးမှာရှိသည့်လူနာအချင်းချင်းအပြင်းပြေပိုက်ကျူးဖဲကစားကြရမှာအဲ့ဒီနေ့ကကံအလျော်စွာကျွန်တော်ရဲ့ဘောင်းပြီအိတ်ထဲမှာအန်စာသုံးလုံးပါလာခဲ့လေသည်ဤသို့ပါလာခြင်းမှာကျွန်တော်ကလည်းအန်စာပြည့်မြည်လုပ်ချင်ဆရာဝန်ဝင်လာသောကြောင့်လည်းဖဲချက်ကိုဖွက်သူကဖွက်၍ကျွန်တော်ကအန်စာသုံးလုံးကိုဘောင်းပြီအိတ်ထဲသို့ထိုးထည့်လိုက်တာကြောင့်ဖြစ်ပါလေအန်စာပြစ်တယ်ဆိုတော့ဟောဒီမှာအန်စာသုံးလုံးရှိတယ်ဗျတယောက်တစ်လင်းစီပြစ်ရမယ်အပွင့်ကြီးကြီးပြစ်နိုင်တဲ့လူကအနိုင်ရတော့ဗောဗျာဟုတ်ပါပြီအနိုင်ရတော့ဘဲနေလေဗျခင်ဗျားအနိုင်ရင်ခင်ဗျားနောက်ကိုကျုပ်လိုက်ရမယ်ကျုပ်ကနိုင်ရင်တော့ကျုပ်နောက်ကိုခင်ဗျားကလိုက်ခဲ့ရမှာပေါ့ဒီလိုတော့ဘဲနေဖြစ်နိုင်မလဲဗျာကျုပ်ကဘာကြောင့်လိုက်ရမှာလဲကောင်းပြီအဲ့ဆိုရင်တော့ဒီလိုလုပ်မယ်ဗျခင်ဗျားနိုင်ရင်ကျုပ်ကလိုက်မယ်ကျုပ်ကနိုင်ရင်ကျုပ်ကိုအနှောက်အယှက်မပေးရအောင်ကျုပ်သွားချင်အောင်သွားခွင့်ပြုရမယ်စစ်ဘူဟာအနေငယ်စဉ်းစားပြီးတော့မှကောင်းပြီသို့တော့တခါလေးနဲ့မလုံနဲ့ဗျသုံးခါစီပြစ်ကြမယ်သုံးချိန်ပြစ်ပြီးရတဲ့နှစ်ချိန်နိုင်တဲ့လူကအနိုင်ရမယ်ဘဲနဲ့လေဗျစိန်လိုက်ဗျာအီမကျွန်တော်တို့ဟာမြင်းပေါ်ကစင်းကြပြီးလက်ကင်ပေါ်တထဲခင်းပြီးလင်တယောက်တစ်လင်းစီအန်စာပြစ်ကြလေရှိဥစွာစစ်ဘူကပြစ်လိုက်တဲ့အခါမှာအန်စာသုံးလုံးထဲမှာနှစ်သုံးလေးဖြစ်နေပြီးကိုးပွင့်ရလေအဲ့တော့မှကျွန်တော်ကပြစ်လိုက်တဲ့အခါမှာတော့ငါးနှစ်တစ်ဖြစ်နေသဖြင့်ရှင်းပွင့်သာရှိသောကြောင့်ပထမတပွဲမှာကျွန်တော်ရှုံးလေဒုတိယတပွဲမှာကျွန်တော်ကရှိဥစွာပြစ်ပြီးသုံးနှစ်တစ်ကျသောကြောင့်လည်းချောင်မြသာရှိနေရကကျွန်တော်မှမျက်နှာမှာသွေးမရှိတော့သလိုဖွေးနေဖြူသွားသည်ကိုထင်လိုက်ရ၏အဘဲကြောင့်ဆိုသောအများဆုံး666 18ဖြစ်နိုင်သည်တွင်6ပွင့်တည်းပဲကျသောကြောင့်ရှုံးဖို့လည်းများနေလိမ့်မည်
ဤတလက်မှာကျွန်တော်ရှုံးပြင်တတိယကျင်းပြစ်ဖို့ရန်မလိုတော့ပေ၃ကျင်းထဲမှာ၂ကျင်းရှုံးခြင်းဖြစ်ရာတခါလေးရှုံးပြီးတော့သူ့နောက်ကိုလိုက်သွားဖို့ရန်သာရှိသောကြောင့်ဖြစ်ပါလေတူရကီစစ်ဘုံဟာဤကြောင့်ကိုနားလေသည်နှင့်ပြုံးရှင်တဲ့မျက်နှာသားနဲ့အန်စာတွေကိုအုပ်ထုပ်ထဲသို့ထည့်ပြီးတော့ကောင်းစွာပဲမကလောက်ပဲတော်ကြီးရော်ရည်ပြစ်လိုက်တဲ့အခါမှာတော့နှစ်နှစ်တဲ့ငါးဘွဲ့မြသာရှိပြီးကျွန်တော်ကနိုင်လေတော့သည်ဤမှာတယောက်တည်းစီနိုင်ပြီးတတိယကျင်းပြစ်ကြရလေတော့သည်ဤဒီချိန်မှာတူရကီစစ်ဘုံကရှေးဦးစွာပြစ်ဖို့အလှည့်ကျလာသည်နှင့်အန်စာတွေကိုအုပ်ထုပ်ထဲသို့ထည့်ကာတယုတ်တည်းခလောက်ပြင်းနောက်လက်ကင်ဘွားဘောသို့ပြစ်ချလိုက်ရမှာတော့669 18ပွင့်ရ၍ထခုံလီတော့သည်ကျွန်တော်ကမျက်နှာမှာဒုတိယအကြိမ်သွေးဆုပ်ရပြန်နေသည်ကျွန်တော်ဒီအန်စာသုံးလုံးကိုအုတ်ထုတ်သေးသောကောက်ထည့်ချိန်မှာလက်ချောင်းလေးတွေတုံးလျက်ရှိပါတော့သည်မတော်ဘဲနေပြီလော69ပွင့်ကိုရှုံးဖို့69လမ်းရှိ၍နိုင်ဖို့မှာတော့18ပွင့်တလန်းလဲသာရှိပေတကူကျွန်တော်ဒီနတ်ကြားဆို၍အယုံကြည်မရှိခဲ့တော့လဲအဲ့ဒီအခါမှာတော့ရေနစ်တော်သူဒီကောင်းရိုးမြင်ကိုဆွဲသေးသည်ဆိုတော့အင်္ဂလိပ်စကားပုံအတိုင်းအုတ်ထုတ်ကိုဥကောင်းတက်သူမြောက်လျက်ရှင်တကြားနဲ့နတ်များဒီဝါကုညီဝိုင်းလိုမှိုင်းမတော်မူကြပါဟုတတွတ်တူရွတ်ဆိုကားဖြင့်အန်စာတွေကိုလက်ကင်ပေါ်မှာပေါ်သို့လှိတ်ချပြီးကြည့်သောအခါမှာနှလုံးသားဟာခြင်းဘက်ကိုဒိုင်းကနေဝင်ဆောင်နေတော်၏အချောင်းမူကအန်စာသုံးလုံးတည်းကနှလုံးဟာတလုံးပေါ်တွင်တလုံးထက်ဆင့်လျက်တည်နေပြီးမြင်ရတဲ့အန်စာနှလုံးရဲ့မျက်နှာတွေမှာလည်း66ဖြစ်နေသောကြောင့်ပေသည်အဲ့ဒီကမှာအချားအန်စာအောက်သို့ရောက်နေသဖြင့်မျက်နှာပေါ်မမြင်ရသေးတဲ့အန်စာတလုံးကြံရှိသေးရာကျွန်တော်ဟာတုံရင်သောလက်ချောင်းများဖြင့်အပေါ်ယံမှတင်နေတဲ့အန်စာကိုဖယ်ရှားလိုက်ချိန်တွင်သူရီစစ်ဘုံမှမြင်လုံလသောသောဖြင့်မြေကြီးပေါ်မှလေးဘက်ထောက်လျက်ကြည်နေတော်သည်အောက်၌ပေါ်လာတဲ့အန်စာမျက်နှာတွင်မှဆက်ကလေး6ခုကိုမြင်လိုက်ရုံနဲ့ကျွန်တော်ဟာဝမ်းသာအားရနဲ့ထောက်ကုန်ပြီးလှုပ်ဆဲမှာဟဲ့လူကြီးဘာလုပ်နေကြတာလဲဆိုတဲ့အသံကိုကြားသည့်နှင့်ကျွန်တော်နဲ့သူရီစစ်ဘုံတို့အလန်ရကြလှည့်ကြည့်လိုက်ရမှာတော့တူရကီစစ်ဘူကြီး၄-၅ယောက်မြင်းကိုစီနဲ့ရောက်နေကြတာကိုတွေ့မြင်ရလေတော့ဤရှင်တို့၃ယောက်တည်းမှာရှည်ဆုံးကနေနှကမ်းမွေးကောင်းကောင်းနဲ့အသက်50ခန့်ရှိတဲ့ပုဂ္ဂိုလ်ကတော့စစ်ဘူချုပ်ကြီးနဲ့တူတယ်လို့ကျွန်တော်အကဲခံပြီးချိန်ကျွန်တော်အနာကစစ်ဘူရဲ့ဒူးတုံချင်းကိုမြင်သဖြင့်လဲဟုတ်မှန်ကြောင်းသိရနေသည်ဘူချုပ်ကမေးရစစ်ဘူကကျွန်တော်ရဲ့အဖြစ်အပျက်ကိုဟုတ်တိုင်းမှန်ရာပြောပြရမှာတော့ဘူချုပ်ဟာအလွန်ခက်တံတင်းမာတဲ့မျက်နှာသားဖြစ်ပေါ်လာပြီးကင်းလေရင်လည်းကျွေးရန်ကစားကြတဲ့လူပဲကွာ။ကောင်းပြီလာလိုက်ခဲ့ကြလို့ဆိုပြီးလှည့်ထွက်သွားလေသည်။ကျွန်တော်ကလည်း6-3လုံးကြာ၍အနိုင်ရပါလိမ့်နဲ့လွတ်လပ်ခွင့်တောင်းဖို့ရန်မဝွန့်ပဲတူရကီစစ်ဘုံများတဲ့အတူလိုက်ပါသွားရလေတော့တည်။နောက်ဆက်အားပေးကြတဲ့ဘေးတတယောက်ချင်းစီကိုလည်းကျေးဇူးတူပဲတင်ရှိပါရခင်ဗျ။ကျွန်တော်တို့တင်ဆက်သူမင်းသွေးမှာပါခင်ဗျ။